ုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ထောက်ပို့ကြမယ်ဆိုတဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဖတ်ပြပေးသွားမယ်ဝတ္ထုတူလေးကတော့ဆီယမ်မကြီးအေးရဲ့ဆင်းရဲခြင်းပုံမြင်ဆိုတဲ့ဝတ္ထုတူလေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်ဆင်းရဲခြင်းပုံမြင်တည်ဆုံးသူအဖိုးကြီးဤနာမည်ကိုမသိရသေးပါသို့တော့သူနဲ့ကျမတို့ပင်အင်ချင်းကဲ့၍နေထိုင်ခဲ့ဒီမှာကြာပြီသူနာမည်ကိုကျမလိုပင်မသိသူလဲညာလာသည်သူသည်ကြော်ကြားသူမဟုတ်ဒီလိုပင်မသိလိုက်မသိပါသာနေပြီမသိလိုက်မသိပါသာပင်သိဆုံးရှာပြီမသိခင်သူအကြောင်းကိုအရေးတိယူပြောဆိုသူလဲမရှိတေပြန်တော့လဲတေပြီဆိုသည့်အကြောင်းတေချင်းတရားကသာလူအနည်းငယ်ကိုခြောက်ခြားစေပြီကရရကရှင်တေသူကတိမ်မြုပ်နေသည်လွန်ခဲ့သော၃ရက်ကအိမ်သားတယောက်တရင်ရလာသည်ဟိုဘက်အင်ကအဖိုးကြီးလေးဖြတ်လို့တယ်ဘသူမှထိတ်ခနဲဝမ်းမနေပဲရှိကအသက်ကြီးလာရင်ဒီယောဂနဲ့ပဲတည်တတ်တာပဲဟုတယောက်ကမှတ်ချက်ချပြီးပြီးစီးသွားသည်ဂျပန်အနှဲငယ်တည်ကြသောသတင်းကိုရပြန်၏ဦးနောက်ထဲကသွေးကြောပြတ်သွားတာလေအလွန်ဆုံး၃ရက်ပဲခံမယ်လို့ဒေါက်တာတာလာကပြောတယ်ကုလို့ရတာမျိုးလဲမဟုတ်ဘူးဆိုပဲကျမလည်းခုမှစိတ်ဝင်စားကဘယ်သူပဲဝါရဲလို့မေးမြန်းရသည်ဘယ်အဖိုးကြီးလဲခဘကကောင်းရင်ကြည့်လို့နေတာမြမအဖိုးကြီးရှိသလားအောက်ကဘုံပိုင်းမှာရေလာလာချိုးနေတာကောပိန်ပိန်နှက်ခမ်းမွေးနဲ့ခေါင်းတုံးနဲ့တန်ပုံးနဲ့ရေဆွဲသားတတ်တဲ့အဖိုးကြီးလားအသက်50လောက်လေ60ရှိပြီဟုအမေကဝင်ရွေးထောက်သည်ကျမသည်ပြန်လဲမှန်းဆတော့ပိန်ပိန်ခေါင်းတုံးနဲ့ဘုံပိုင်းအောက်မှာရေလာလာချိုးပြီးတန်ပုံးနဲ့ရေဆွဲသားတတ်သည့်အဖိုးကြီးကိုမြင်မိ၏သို့တော့နှကမ်းမွေးရှိမရှိအခုထိစဉ်းစားရမရအဖိုးကြီးကိုနီးနီးကပ်ကပ်တခါမြင်ဘူးသည်တမနက်ခင်းမှာခလေးရီချိုးပေးဖို့နေပူစာရှိသောအောက်ပုံပိုင်းကြီးသို့ကျမဆင်းသည်ထို့အဖိုးကြီးကရီချိုးစာပဲရှိအောင်မြင်ကျမကစောင့်မို့ရာဝင်မလေးသည်မို့သူယုံကြည်ဟန်မတူအောက်ကျို့ချိုးပြုံးသောမျက်နှာဖြင့်ရေကမန်းကရန်ချိုးကတန်မုံဖြင့်ရေဆွဲသွားသည်မှာခေါင်းညွှန်လျက်ရှိလေသည်ကျမသည်ဘာမှလဲစကားတလုံးမထွက်ဖြစ်ပဲအာနာစွာကြံရစ်ခဲ့ပါသည်တေဆုံးသူအဖိုးကြီးအတွက်ကျမ၏မှတ်စုမှာဒါမျှသာသည်ထို့သောရောင်မဖြစ်သူကပြောစရာအနှဲငယ်ရှိသေး၏အစတုန်းကသူတို့အဖေမန်းတော်မသိပါဘူးဟိုတရုတ်မိန်းမနဲ့သူတို့အမတွေကသူတို့အဖေလားအင်းဒါပေမဲ့တရုတ်မိန်းမရဲ့အဖေဖြစ်ပေမဲ့သူ့အမတွေရဲ့ပထွေးလေအဖွားကြီးရဲ့နောက်လင်ကိုအစကတော့အဖွားကြီးတင်မလို့ဖြစ်တာဆိုအဖွားကြီးကိုတော့ဂီယူဆိုင်ကြတာပဲအဖိုးကြီးကိုတော့ဆက်ဆံပုံကအဖေလို့တော့မထင်ရဘူးဟိုတလောကနှစ်ယောက်အိတ်ချင်အောင်လျှော်ခိုင်းလို့မတက်တာလို့သာခိုင်းရတယ်စိတ်တိုင်းနည်းနည်းမှမကြဘူးဘာဘူးနဲ့မယ်မယ်နေပါဘောလားသူ့သမီးအရင်ကတော့ကျမသည်တည်ဆုံးသူအတွက်ဘာကူရမည်လဲစဉ်းစားစေအကိုဖြစ်သူကမသားအိမ်မမောင်မဲရန်အိမ်မမီးသွဲပေးနေသည်လာကုန်ကနီမို့ဆိတ်ရှိသလောက်ငွေမပါနိုင်သည်ကိုညင်းညူသည်အမေကငွေသွားကူသည်ဝရန်တာမှကျမထွက်ကြည့်တော့လေကိုရင်စီဤတဖက်ခန့်အရှိနိုင်မြေကြီးပေါ်တွင်ပေါ်လစ်กว่าသောကရင်ကိုပြင်ပြီးပြီအဝါရောင်ခေါင်းလဲတင်ပြီးပြီအကိုဖြစ်သူကသူတည်သမျှသောအဖိုးကြီးဤဒကနာကိုပြောပြပြန်သေးသည်အဖိုးကြီးကတော့တေတာဝမ်းနေမယ်မထင်ဘူးအရင်ကလေးကငါတည်သွားရင်ကောင်းမယ်လို့ပြောပြောနေတာသူ့ကိုဘယ်သားသမီးကမှတရကြည့်ပြူတာမဟုတ်ဘူးချမင်းထက်ပြင်ဒီငါးတလုံးနဲ့လောက်အောင်နော်အဲ့ဒီလိုကြွေးတာအော်ဝမ်းမဝတော့ခွဲဝေပေးရတာမိဘပဲမဲ့မတရဘူးပေါ့အဖိုးကြီးကပြောတယ်လေငါအပေါ်မရလဲမကောင်းဘူးသမီးလဲမကောင်းဘူးအဲ့တယောက်ပဲကောင်းတယ်လူမျိုးခြားသမတ်กว่าတယ်ငါအလုံးလုံးနိုင်တော့ကရသမီးပတ်စံမရအပ်ပြီးမရပါသမီးရောငါသမီးရောစားကြတော့ကြပေါ့ကွယ်တဲ့အဖိုးကြီးကအရင်ကကြောင်းစရာဆိုပဲအဖိုးကြီးတမတ်တရုတ်ကလေးကအတော်ရင်သည်သူ့ကိုတခါကခောက်ဆဲတွေစကားနဲ့ကင်သွားတာတတိထားဘူးတယ်တရုတ်ကလေးကတလတရာကျော်လာကစားဆိုသည်လာကထုတ်လာရင်အဖိုးကြီးဘို့ကောင်းရံနုံနုံကလေးဝဲချမ်းလို့ကြွေးသည်အနှွေးတဲ့ကလေးလမ်းမဈေးကရွေးချယ်လာသည်ယခုအဖိုးကြီးတည်တော့သူကမယားနဲ့မကြီးများကိုစိုးပြောသေးသည်မှာဟင်ငါကဘာကလေးညာကလေးဝယ်လာတော့တရုတ်လူဘဝရယ်ပြောတယ်တရုတ်ဖြုံးနေပြောတယ်အဖိုးကြီးကိုတရုတ်မြောက်ပေးတယ်ပြောတယ်အခုအဖိုးကြီးတည်မီ
你都怕追进来，追家，都出门啥么啦？追家里，门内家罗，不都搞木来么对吧？对都搞不暖意的，不收你管。下一年呢，去江苏个里偏差的一波嘛，那批关内保姆托班都得吃，偏差的个生意是也追也不的。怎么来？阿婆子他们来，谁问在那边的？都以一些个上月几那边的，都的那么多个个里嘛。阿婆子一讲个，十个娃娃片偏个的，学十个，为十个片，半文一的个，托半十个包来，阿是阿姨得生的，看那只嘛。没大个人的，俺奶奶看那喇叭的，那个个吃那片还是多，背着俺那婆婆个个人吃烟，刚烟那俺来个个人个生的，个人被那片那吃麻肉，不靠谷上好面片，片咖喱也他是来的，阿哥个个不为那边的，没大本那老强了，可是俺在那路隔壁这块摘些么食物，伢家来这吃臭麻一边拉的。都不是嘛，别找别找呢，说的。你那只没打面了瓜，没打来不把人说了让，不用那么比的物。第二，你那上边也得这边，没那个嘞，你那么得看，怕那马是比没打印度多的。这靠边那里，这靠表姐啊西边的，没得跟那有哪瓜。一边出一茬，另一是为的，和啥子在去里的，我爱要不，阿里车嘞，可能只没开你啊。哭着老不老意的嘞，下地个得讲你啦，俺牛表开嘞，俺些人家拉一把路靠大内，阿婆子个安哪里嘞？没一步宝贵，娘子也是熟了嘞，哈？对他讲呢，把路铺死你们嘞，将来对嘞，地路被他破大很多嘞，对他对嘞，对对是谁？哈？对他个问那些哈？没两嘛，我见差呀嘛，地路边怎么路俺那的熟个，只要这把表家边的。怎么来抓枪的没的？俺个里那不得有内的，先来皮夹的，得来看那看那得的。表面子东北只要着得的听的，可言子格拉面得了人，格拉我的就就年里是比，格拉么得了人可是随便的。可言子格里俺面个不有得的，这看面目的嘛，格里这拉大看，我那东哪一看差远。哪有我面生意？你生意是也求不利呀？对吧？罗米，和不平在，另外一面家里人可怜俺的，没打阿郎皮来的，俺的老妈没一个穿穿露个我接的。第六遍，我眼见阿郎面的抬来的球，店家面都切在脸的球，没咋看那阿差别生意，阿婆子个闻泡鱼得的的，真伢得比多个。真伢对比到个，阿婆子么大的，阿奶奶一样上别种来的，高毛奶照片奶出你的，么大恩师表毛穿得到没几包奶，当周边里头阿没碰到，对表给你是的，俺看陌生奶对陌生你豆豆，阿俩只穿呢怎么看？阿奶怎么看是单表表出的，出三不过么大差个你嘛，高奶单你个米天嘛的。怎么的？我那阿妈也是忙忙边拍到，边在表弟到没你们娘，隔壁三个妹子嘛，无声，一得吵声呢。十东姑呢，那朵拉手也来归拢的。怎么的？巴掌么么的？康庄是阿婆子伊面那厂里问过呗，满山里没的，表片片是米路听的，现在嘞没得么大皮喇叭的。好，小姑呗，都他妈去里个。西伯利呢，米切不看过，刚往那拉这边的，对面那嘛，对他阿爷奴才牛爱的，没大个人阿个文员维卡，阿米那里头，亏那马个草头的，亏那马个穿多嘞，对大个里面个一层层不断隆出个双里家的嘛，偏远没呀，只有个周克里偏远比没有脾气，亏个里面个罗少个咱面是的，阿啥个？生阿刚老师呀，学苦，在外头报名没听，多少个阿阿没有，三十阿没是有名嘛个，六老丁阿没是来着，阿你阿没想着第一桌包月得的，两天内多拉你家到，干面个没咋看那得劲的。